မက္ကဆီကိုနဲ့အမေရိကန်ပြည်အစုနယ်စပ်မှာတရားမဝင်ဝင်ရောက်လာသူတွေကိုတားဆီးနိုင်အောင်တတိုင်းကြီးတစ်ခုတည်ဆောက်မယ်ဆိုတော့သမ္မတဒေါ်နယ်ထရန့်ရဲ့အစီအစဉ်ကိုလူသိများလာပေးမယ်လေ။နယ်စပ်ခိုးဝင်မှုနဲ့လုံခြုံရေးပြဿနာဟာမက္ကဆီကိုနဲ့တင်မကဘဲအမေရိကန်နဲ့ကနေဒါကြားမှာလည်းရှိနေတာဖြစ်ပါတယ်။အဲ့ဒီနေရာမှာဆိုရင်လူနဲ့မူရစေဝါမှောင်ခိုကုန်ကူးမှုတွေဟာနှစ်ဖက်စလုံးအတွက်ဥတီဖြစ်ပွားနေပြီးတော့နေကြားဆောင်ရေးတပ်ဖွဲ့ဝင်တွေဟာလည်းဒါတွေကိုတားဆီးနိုင်ဖို့လုံလောက်တဲ့အထောက်အကူတွေမရှိဘဲဖြစ်နေပါတယ်။အမေရိကန်နဲ့ကနေဒါနဲ့ဇက်ကနေ VOA သတင်းတောက် Jeff Swickor ပေးပို့တဲ့သတင်းကိုကိုဝင်းခမောင်ကပြောပြပေးပါလိမ့်မယ်။ Alert 3. ဒီဗီဒီယိုထဲမှာတော့တူရကီနိုင်ငံသား3ယောက်ဟာအမေရိကန်ပြည်ထောင်စုဘက်ကနေကနေဒါဘက်နေဇက်ကိုတရားမဝင်ဖျက်ချော်နေတာကိုတွေ့ရပါတယ်။ဒါကိုဆွမ်တန်ဖောင်မောင်ကင်းလက်စခန်းမှာရှိတဲ့အမေရိကန်တာဝန်ရှိသူတွေဟာဒေါ်လာကင်မရာကတစ်စင်တွေ့မြင်နေရတာပါ။တစ်ဖက်မှာတော့ကနေဒါရဲတွေကသူတို့ကိုဖမ်းဖို့အစီအစဉ်စောင့်နေပါတယ်။ပုံမှန်အတိုင်းနေဇက်ဂိတ်ကနေဝင်ရင်လှည့်ပြန်ရဖို့တေချာလောက်ရှိပေမဲ့အခုလိုတရားဝင်ဖြတ်ကျော်လာသူတွေကိုတော့ကနေဒါနိုင်ငံဥပဒေအရဒုက္ခတွေအဖြစ်ရှောက်ထားခွင့်ပေးရတော့မှာဖြစ်ပါတယ်ဒီမှာကြည့်ရင်လူတွေဖြတ်သွားဖြတ်လာလှုပ်ထားလို့ခြေရာတွေကိုတွေ့နိုင်ပါတယ်လို့တာဝန်ကျအရေးယာရှိ Brad Brand ကပြောပါတယ်လွန်ခဲ့တဲ့6လအတွင်းမှာနိုင်ငံဆောင်ကလူပေါင်း 9,000 ကျော်ဟာကနေဒါနိုင်ငံကိုတရားဝင်ဖြတ်ကျော်ဝင်ရောက်ခဲ့တယ်လို့သူကဆိုပါတယ်People are entering the United States legally with a visa. သူကအမေရိကန်ပြည်သူကိုတရားဝင်အလဲပတ်ဗီဇာနဲ့နယူးယောက်မြို့ JFK လေးဆိုင်ကိုအရင်ရောက်ပါတယ်။ပြီးတော့မှဘတ်စ်ကနဲ့ Plattsburgh မြို့ထိသွားပြီးတက္ကစီနဲ့ Roseland ထိရောက်အောင်လာခဲ့တာဖြစ်ပါတယ်။သူပြောခဲ့တဲ့ Roseland ဆိုတာကတော့တရားဝင်ကူးသန်းသူတွေဆယ်စုနှစ်တွေနဲ့အချီအသုံးပြုနေတဲ့လမ်းကြောင်းဖြစ်ပြီးတော့နေကြားဆောင်အဖွဲ့တွေတတိထားနေတဲ့ Swanton Data ရဲ့နေဆက် point တွေတဲ့ကတခုဖြစ်ပါတယ်။အမေရိကန်နဲ့မက္ကဆီကိုနေဆက်ဟာအခုချိန်မှာအာယုံစိုက်ခံနေရဆုံးဖြစ်ပေမဲ့2012ခုနှစ်စက်တင်ဘာအကြမ်းဖက်တိုက်ခိုက်ခံရမှုပြီးကြတဲ့ကအကြမ်းဖက်သူတွေဟာမက္ကဆီကိုထက်ကနေဒါလမ်းကြောင်းကတစ်စစ်အမေရိကန်ကိုဝင်လာဖို့များတယ်လို့ကြွမ်းနေသူတွေကသတိပေးထားပါတယ်။တောင်ဘက်ကမက္ကဆီကိုလိုပဲမြောက်ပိုင်းမှာရှိတဲ့ကနေဒါနယ်စပ်ဟာလည်းတောအုပ်တွေကီလိုမီတာထောင်နဲ့ချီရှိတဲ့အနေအထားဖြစ်ပါတယ်။လူတွေနေထိုင်တဲ့ Vermont ပြည်နယ်တွေကဒါဘီလိုင်းရွာနဲ့နေကြာမြင့်ချထားတဲ့ Sunset Cubet လို့မြို့တွေမှာဆိုရင်လည်းသူ့ပြည်ထနာနဲ့သူရှိနေတာပါ။ဒါဗီလိုင်းကတာဝန်ကျသူတူဖြစ်တဲ့စတက်ဖန်ဟန်စီကတော့ဒီနေရာမှာနေကြာမြင့်ဆွဲတော့ကအခုလို GPS နီးပညာတွေမပေါ်သေးတာကြောင့်တိတိကျကျမရှိခဲ့ဘူးလို့လည်းဆိုပါရယ်စက်တင်ဘာ17အကြမ်းဖက်တိုက်ခိုက်ခံရမှုပြီးမှာတော့ဒေတာကန်တွေကတစ်ဖက်နဲ့တစ်ဖက်ကိုကူးဖို့အနည်းဆုံးလုံခြုံရေးစကန်တွေကိုဖျက်သွားရတယ်လို့ဆိုပါရယ်ဒီမှာရှိတဲ့ Haskell စာကြည့်ရတာကတော့အချွင်ချက်တစ်ခုဖြစ်ပါရယ်နေကြာမြင့်ကဒီအဆောင်ကိုဖျက်သွားပြီးတော့နှစ်ဖက်စလုံးကနေကန်တွေဟာလည်းဒီစာကြည့်တိုင်းမှာအဝင်ထွက်လှုပ်ချင်နေကြပါရယ် The compromise was these flower pots here that guard the road. စာကြည့်ရတော့ခြင်းလို့ရှင်ဒီမှာချထားတဲ့ပန်းဦးတွေအတွင်းမှာအစစ်ဆေးမခံရဘဲနဲ့လူတွေဖြတ်သွားဖြတ်လာလို့ရပါတယ်။ဒါကကျွန်တော်တို့အတွက်တော့စိန်ခေါ်မှုတွေတဲကတခုပေါ့ဗျာ။ကီလိုမီတာ900နီးပါးရှိတဲ့ဒီနယ်ကြားမြေကိုဖြတ်သွားဖြတ်လာပြုနေသူတွေကိုထိန်းချုပ်ရတာကပေါ့ပေါ့ပါပါရှိတဲ့တာဝန်တစ်ခုတော့မဟုတ်ပါဘူး။ရဲရရှိတွေဟာနီးပညာတွေအပေါ်မှာအတော်လေးကိုမီခိုနေရပါတယ်။ဒီမှာတွေ့ရတာဆိုရင်တစ်ပင်မှာချိန်ထားတဲ့ကင်မရာတစ်ခုဖြစ်ပြီးသူကအရိပ်သွားတဲ့နောက်ကိုလိုက်ချိန်ပေးနေမှာဖြစ်ပါတယ်။သူ့ကိုတော့တရားဝင်ကူးသန်းသူတွေမကြာခဏတုံးကြတဲ့နေကြားကတင်းကြိုင်ကုန်းတစ်ခုနားမှာတက်ဆင်ထားတာဖြစ်ပါတယ်။ဒါပေမဲ့လူကိုယ်တိုင်ကင်းလဲတာမျိုးမဟုတ်ရင်ဤပညာတွေတက်တက်ကဒီလောက်ကြီးတော့အသုံးဝင်လာတာမဟုတ်ဘူးလို့လဲအရာရှိတူဖြစ်တဲ့ Brad Brand ကတော့ညှိတွားနေပါတယ်ခင်ဗျာ။